အားလုံးပဲမင်္ဂလာပါဒီက unbox လုပ်မှာကတော့ Nike Air Jordan 4 Retro Infrared 23နဲ့ Nike နဲ့ Union LA တို့ collab လုပ်ထားတဲ့ Cortez Union Sesame sneaker နှစ်យ៉ាងဖြစ်ပါတယ်အရင်ဆုံး AG4 ကို unbox လုပ်ပါမယ်အမှောက်ဆုံးမြင်ရတာတော့ဘူးပေါ်ဘက logo design အသစ်ပြောင်းထားတယ်ဘူး design ကတော့ AG4 တွေမှာသုံးလို့ရှိတဲ့ဘီလက်မြေ concrete လောင်းထားတဲ့ပုံစံမျိုးကိုသုံးထားတယ်ဒီဖနက်က release date 2022 6လပိုင်း29ရက်နေ့မှာထုတ်ခဲ့တာဖြစ်ပြီးတော့ retail ဈေးကဂျပန်ယန်24,200ဖြစ်ပါတယ်resale ဈေးအရင်မတက်သေးပေမဲ့လို့ colorway လှတာဖြစ်တဲ့အတွက်စီးမယ်ဆိုရင်တော့ဒါတန်တဲ့ဖနက်တရံဖြစ်ပါတယ် AG4 တရံကို resale ဈေးလည်းများများမပေးချင်ဘူး colorway လည်းမိုက်တာလိုချင်တယ်ဆိုတဲ့သူတွေအတွက် recommend လုပ်ပါတယ်ဒီဖနက်ကိုတော့ကျွန်တော် detail တွေမပြောတော့ပါဘူး AG4 တွေကမိုက်ပြီးသားဆိုတော့ဒီလောက်ပါပဲနောက်ထပ်တရံ Nike နဲ့ Union collab လုပ်ထားတဲ့ Cortez Sesame ကို unbox လုပ်ပါမယ်special box နဲ့လာတာဖြစ်ပြီးတော့ဘူးကာလာဝေးကအဝိုင်အောင်တောက်တောက်ကိုတုံးထားပါတယ်ဘူးရဲ့ညာဘက်တောက်မှာ Union German logo ပုံလေးကိုဝိုင်းပုံလေးထည့်ပေးထားပါတယ်ဒီ Nike swoosh logo ပေါ်မှာ Union စာသားထပ်ထားတဲ့ပုံကိုတော့ဘူးပက်လယ်မှာထည့်ပြီးထားပါတယ်ဒီဖနက်ဘူးကိုဖွင့်လိုက်လို့ရှိရင်ဒီအရှိတ်ဘက်မှာ low the leg ဆိုတဲ့စာသားကိုလည်းထည့်ပေးထားပါတယ်အတွင်းထဲက paper web မှာလည်းဒီ Cortez ရဲ့ story ရဲ့ Union နဲ့ collab လုပ်တဲ့အကြောင်းရင်းနဲ့ဒီ material တွေအကြောင်းကို detail ထည့်ပေးထားပါတယ် Cortez က Nike ရဲ့ဒီပထမဆုံး track shoe ဖြစ်ပြီးတော့1982ခုနှစ် Summer Olympics မှာစတင်ထုတ်ခဲ့တဲ့ဖနက်တရံဖြစ်တယ်ဒီဖနက်က Nike ကိုအောင်မြင်မှုအများကြီးယူပေးခဲ့တဲ့ sneaker တရံလည်းဖြစ်တယ်အခု2022ခုနှစ်မှာတော့ Union နဲ့ collab လုပ်ပြီးတော့250ပြည့်ထိမ့်မှတ်အဖြစ်နဲ့ပြန်လည်ထွက်ရှိလာတာဖြစ်ပါတယ်ဟုတ်ပါတယ်ဒီဖနက်ရဲ့ design အသက်ကဒီဖနက်ပေါ်လာတဲ့တက်တန်းက250ရှိသွားပါပြီ shoelace buckle မှာသူက Cortez 72ဆိုတဲ့စာသားကိုအသားတစ်စိတ်အနေနဲ့ detail ထည့်ပေးထားတာတော်လေးမိုက်ပါတယ် lace colorway မှာသူကဒီ pink colorway ရဲ့ minty green ဆိုတဲ့ colorway ရဲ့နှစ်မျိုးထည့်ပေးထားပါတယ်နောက်ဖက် heel မှာ Swiss leather ပေါ်မှာ Union logo ကိုထည့်ထားပြီးတော့အဲ့ဒါကိုလှန်လိုက်ရင်သူက Nike စာသား logo ကိုတွေ့ရမှာဖြစ်ပါတယ်ဒီပုံစံလေးလောက်ထားတာကတော်လေးမိုက်ပါတယ်ဖနက်ရဲ့ midsole နဲ့ outsole ကို recycle material နဲ့ပြုလုပ်ထားတဲ့ foam နဲ့အသုံးပြုပေးထားတာဖြစ်ပါတယ်ဖနက်ရဲ့ရှာကို nylon နဲ့ foam ကိုသုံးထားပြီးတော့ tag မှာ swoosh logo ပေါ်မှာ Union စာသားကိုထည့်ထားတယ်အနောက်ဖက်မှာကတော့ Union logo ပေါ်မှာ no the luck ဆိုတဲ့စာသားကိုထည့်ပေးထားတယ် Nike Cortez ကို Nike ရဲ့ co-founder ဖြစ်တဲ့ Bill Bowerman က design ရေးဆွဲထုတ်လုပ်ခဲ့တာဖြစ်တယ် running shoe ဖြစ်ထုတ်ခဲ့တာဖြစ်ပြီးတော့အကျန်းခံတဲ့ comfort ဖြစ်တယ်အဲအကြောင်းလဲပို့ပြီးတော့လူကြိုက်များအောင်မြင်ခဲ့တယ် Cortez က Nike ရဲ့ iconic ဖြစ်တဲ့ဖနက်တရံလည်းဖြစ်တယ်ပြီးတော့သူ့ရဲ့250ပြည့်ကို Union နဲ့ collab လုပ်ပြီးတော့1982ခုနှစ်ရဲ့ retro look မပြောက်အောင်ထုတ်ပေးထားတာမို့လို့ကျွန်တော်ရဲ့အမြင်ကတော့ဒီဖနက်ကဈေးတန်းမတက်သေးတဲ့အခြေအနေမှာဝယ်ထားတဲ့ဖနက်လို့မြင်ပါတယ်။ Okay အားလုံးကိုကျေးဇူးတင်ပါတယ်။